အားလုံးပဲမင်္ဂလာပါရှင်မိုင်စတာဦးမြမရဲ့စေတို့အကြောင်းအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါစေတို့အကြောင်းအစီအစဉ်မှာတော့မချသေးခင်ကမှာအဖွဲ့ဦးထွက်ခဲ့တဲ့အက်စပါအဖွဲ့ဝင်ခရီးနာနဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အခြေအနေလေးကိုမျှဝေပေးသွားမှာဖြစ်ပါတယ်ဒီစီစဉ်လေးမစခင်မှာဒီစေတို့အကြောင်းနဲ့ပတ်သက်လို့အမားလေးတွေပါသွားမယ်ဆိုလို့ရှင်လေနားလည်ပေးပ
ဒီနှစ်ထောင်၂၀မှာပဲအိဆိုအဖွဲ့ဝင်ခိုင်တဲ့အတူတွဲပြီးတော့ collaboration လုပ်ခဲ့ပါသေးတယ်။အဲ့ဒီမှာကရီနာကိုပို့ပြီးတော့ဒီထားမိခဲ့တာပါ။အားပေးတဲ့သူတွေရှိသလိုဝေဖန်မှုတွေလည်းအများကြီးရှိခဲ့ပါတယ်။ဒီမှာအကြိုက်ဆုံးအရာကတော့အပြာရောင်ဖြစ်ပြီးတော့အကြိုက်ဆုံးရာသီကတော့ຫນွေဦးရာသီဖြစ်ပါတယ်။ကြောင်းခွေးကလေးတွေကိုချစ်တတ်ပါတယ်။Animation စကားလေးတွေကိုနှစ်သက်ပြီးတော့ ခရီးနားရဲ့ idea type ကတော့ဒီမှာတယောက်ထဲကိုပဲသဘောကျတဲ့ကောင်းလေးမျိုးနှကန်းလာပြီးတော့အရက်9ပေ17ကျော်တဲ့အမျိုးသားမျိုးကိုသဘောကျတယ်လို့သိရပါတယ်နော်။ဒါကတော့မကြသေးခင်ကမှပွဲဦးထွက်ခဲ့တဲ့ Aspa အဖွဲ့ဝင်ခရီးနားနဲ့ပတ်သက်လို့ညဝေပေးခဲ့တာဖြစ်ပါတယ်။နောက်လာမယ့်စေတို့အကြောင်းအစီအစဉ်မှာဆိုလို့ရှိရင်လည်းတခြားစိတ်ဝင်စားစရာကောင်းတဲ့အနုပညာရှင်တွေအကြောင်းကိုဆက်လက်ဖော်ပြပေးသွား